Okay အားလုံးပဲမင်္ဂလာပါဆိုတော့ကျွန်တော်ဒီနေ့ကျွန်တော်တငယ်ချင်းနဲ့ကျွန်တော် Rainbow Horror ယူရမယ်ပေါ့နော်ကျွန်တော်ယူမှာတော့မဟုတ်ဘူးကျွန်တော်တငယ်ချင်းကျွန်တော် live ယူပေးမှာဆိုတော့Rainbow Horror ယူရော Floating Turtle ကိုအရင်သွားရပါမယ်ဆိုတော့လက်ကြီးကြီးကိုသွားလိုက်မှာ Okay လိုင်းကတော့နည်းနည်းတော့မကောင်းဘူး Floating Turtle ရောက်ပြီဆိုရင်သူ့ကိုခေါ်မယ်နော်သူ့ကိုခေါ်အောင်မတော်တာအပင်အကြီးအဲ့အပင်အိမ်ပေါ့နော်တပင်အိမ်ပေါ့အဲ့တပင်အိမ်ရောသွားမယ်အဲ့မှာအဲ့ရောက်ဝိုင်းသူ့ရှင်မှာ NPC တစ်ကောင်ရှိရဗျာသူ့ကိုအဲ့ Rainbow Horror ယူမဲ့လူကစကားပြောရမယ်ဟုတ်ပြီစကားပြောမှာဒီကောင်စကားပြောရမယ်အဲ့ယူမဲ့လူပဲစကားပြောလို့ကျွန်တော်ယူပွဲဆိုတော့ပြောလို့မရတော့ကျွန်တော်တကယ်ညာယူမှာဆိုတော့သူ့ကိုကျွန်တော်ပြောခိုင်းလိုက်တယ်ပြောခိုင်းပြီးတော့ကျွန်တော်ဘယ်ကောင်းတတ်ရမလဲဆိုတော့ပေါ်တောင်းရပါတော့ပေါ်တောင်းရဲ့ဂျန်ကယ်တွေက boss ကိုတတ်ရပါမယ်ပေါ်တောင်းနောက်ကဂျန်ကယ်မှာပေါ့နော် boss ရှိတယ်အဲ့ boss ကိုတတ်ရမှာပါOkay boss ကဒီအနောက်မှာပေါ့နော်လွယ်ပါတယ်ရော C3 ဆက်ဆက်ရဒီကျုံးကိုရောက်မှာပေါ့နော်အဲ့ကျုံးမှာအဲ့ boss ကိုလည်းတတ်ရမှာဆိုတော့ဘယ်နဲ့17မိနစ်ကြီးတော့ဆိုတော့အကြာကြီးဆောင်မှာပေါ့နော် A few moments later Okay ကျွန်တော်တို့စောင်းတော့စောင်းလို့ရပါတော့ဆိုတော့ကျွန်တော်တို့အဲ့ Rainbow Horror ယူမဲ့လူကိုခေါ်ရပါတော့ကျွန်တော်တကယ်ရတော့တက်နေတယ်ဆိုတော့သူတက်တာကိုသွားကြည့်မယ်ပေါ့နော်ပထမဆုံး Rainbow Horror ယူရင်တော့ဒီကောင်တက်မရမှာပေါ့နော်ဒီကောင်ကမရှိမဖြစ်ပါဝေတော့တက်ထားရပါတော့လိုင်းကမကောင်းဘူးတော်တော်လေးကိုမကောင်းတာဆိုတော့ဒီခံပြီးကြည့်ပြီးကြပါဒါတော့ဒီ boss ကတော့လွယ်ပြီးရမယ်ဒီကူထဲက boss ပေါ့နော်ဒီကောင်အချောက်မှတက်ရတော်တော်ခတ်တယ်ပေါ့ကျွန်တော်တော့မနိုင်တော့တနက်တက်ဆိုလိဟုတ်ပြီတက်ပြီးအဲ့ကောင်တက်ပြီးသွားပြီဆိုရင်ဘယ်ကိုထပ်သွားရမလဲဆို Floating Turtle ကိုပဲပြန်သွားဝိုင်းရင်အဲ့ဗါတယ်ခုနကတက်ပင်အိမ်တက်ပင်အိမ်စီကိုပဲပြန်သွားဝိုင်းလုံးမလူကအကောင်ထပ်ပြီးစကားပြောမယ်နော်လုံးမလူထပ်သွားအဲ့တော့ထပ်ခါလုံးမှာပေါ့နော်ကျွန်တော်တကယ်ဆောင်းမလားဒီဆိုတော့Okay လာပြီပေါ့နော်ဟုတ်ပြီဆိုတော့ကျွန်တော်2လာပြီဆိုရင်ဘာလုပ်ရမလဲဆိုတော့အဲ့ तू ကအဲ့ကောင်စကားပြောမယ်ပေါ့နော် NPC ကိုလုံးမဲ့လူကစကားပြောမှာOkay သူပြောဝိုင်းဆိုရင်ဘယ်သွားမလဲဆိုတော့Hydra Island သွားမှာပေါ့နော်အဲ့က Venom Boss ကိုတတ်မှာနော်Hydra Island ကိုအရင်သွားလိုက်ပါသွားဝိုင်းရင်အဲ့ Venom Boss ရဲ့ပေါ့နော်မာဟိတာတောင်းနန်းတော်ထဲမှာအဲ့ boss ကိုတတ်မှာတော့အဲ့ NPC ကိုစကားပြောမှရမှာပေါ့နော်ခုနကကျွန်တော်ပြောတဲ့ NPC ကိုဒီကောင်ပါကျွန်တော်ပြန်လိုက်နော်ဒီတော့နံပါတ် C3 ဆက်စားရောက်တဲ့ဒီကတော့ဒီ mission ကိုတော့လုပ်လို့ရမှာမဟုတ်ဘူးဘာလို့လဲဆိုတော့အဲ့အချောင်းမောင်းကိုတက်တာလည်းပဲ1900ကျော်တယ်ပေါ့နော်1900ကျော်ဆိုတော့ကျွန်တော်တကယ်တက်တာကိုကြည့်လိုက်ပါဦးOkay တော့တေးရမယ်ပေါ့နော်လိုင်းကတော့သိမကောင်းဆိုတော့တေးပြီးတော့တေးသွားပြီနော်ဒါဆိုတေးသွားပါပြီOkay တေးသွားပြီဆိုရင်ဘယ်သွားအောင်မလဲဆိုဒီ Floating Turtle ပဲပြန်သွားပွားရင်အဲ့ကောင်ဟောအကောင်ထပ်ပြီးတော့စကားပြောတော့ကြာနေမှဆိုတော့ရေးလိုက်တော့ကျွန်တော်ပြောဖို့မေ့ပါဘောနော်အဲ့ကောင်းစကားပြောဝိုင်းကျွန်တော်ဒီ Great Tree ရဲ့ဒီ Kilo Boss ကိုတက်ရပါမယ် Kilo Boss ကိုတက်ပြီးသွားပြီအဲ့တက်ပင်အင်ဂျီကိုပဲပြန်သွားပြီးတော့ Captain Elephant ကိုတက်ရပါမယ် Captain Elephant ကိုတက်ပြီးသွားရင်ဟိုတက်ပင်အင်ကကောင်စကားထပ်ပြောပြီးတော့အချောင်းမကိုတက်လိုက်ရင်နော်ပြီးတော့ကျွန်တော်ပုံပြနိုင်ပါတော့သူ့ကို
တက်လိုက်နော်ပြီးတော့ပါပြီအားဆိုရင်ကိုကောင်းစကားထပ်ပြောလိုက်ရင်အဲ rainbow aura ရပါပါပြီဆိုတော့ကျွန်တော်ကြာနေမှာဆိုတော့ကျွန်တော်ထပ်ရေးလိုက်ပါတော့မယ် A few moments later. โอเคဒီမှာဂိုးထဲတော့ရောက်ပြီပေါ့နော်ကျွန်တော်အခု9စက္ကန့်ပဲလိုရတော့တယ်ဆိုတော့ကျွန်တော်တကယ်ကြီးနဲ့ဖောင်ပြောင်းလိုက်ပြီဒီကောင်ကတော်တော်ခက်တော့ကျွန်တော်လည်းနည်းနည်းဝိုင်းကူချပေးမှရမှာပေါ့နော်ဆိုတော့ကျွန်တော်တို့နှစ်ယောက်ပေါင်းဒီကောင်ကိုချပါတယ်ဒီကောင်ကတက်ဝိုင်းရင်ဟိုကောင်ကနောက်ထပ်စကားထပ်ပြောလိုက်ရင်တော့ကြာသွားပါပြီ rainbow aura โอเคကျွန်တော်နောက်ဆုံးတော့ဒီကောင်ကိုတက်လိုက်နိုင်ပြီပေါ့နော်အကြာကြီးပဲတက်လိုက်ရတယ်ဆိုတော့ကျွန်တော်တို့ဟိုအပင်ချီပြန်သွားမယ်ဒီကောင်ကတော်တော်တွင်းမှာတော့တယောက်တည်းနဲ့တော့ချလို့မရဘူးနှစ်ယောက်လောက်နဲ့လာပြီးချလို့ချမှရမှာပေါ့ဟုတ်ပြီကျွန်တော်တကယ်ရလာပါပြီဟိုဒီတပင်းပေါ်ပဲပြန်တက်လိုက်ပါနော်ဟိုဒီတက်လိုက်ရောက်တော့โอเคရပါပြီရတော့ရင်ခုနကောင်စကားတော့ပြောမှာနော်ဒီကောင်စကားပြောလိုက်မယ်ဟိုသူရဝိုင်းလာမသိကျွန်တော်ပြောကြည့်လိုက်မယ်နော်ကျွန်တော်ပြောကြည့်လိုက်ပါမယ်သူရလာတော့မသိဘူးမေးကြည့်လိုက်ပါနော်ရလာလို့အဲသူကျွန်တော်ဖွင့်ပြရပါနော်မှာဖွင့်ပြရဲဆိုတော့မှာအယောင်လေးပြောင်းနေတာโอเคဆိုတော့ rainbow aura ရသွားပါပြီကျွန်တော်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကျွန်တော်နောက်ထပ်ဘာ game တွေဆော့ပြရမလဲဆိုတော့ comment မှာရေးခဲ့ပါကျွန်တော်နောက်ထပ် game အသစ်တွေနဲ့ပြန်လာခဲ့ပါမယ်အားလုံးပဲ bye bye